ညမလူလူကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ဟာရခိုင်ဒေသမှာဖြစ်ပျက်နေတဲ့ကိစ္စကဘလောက်ကြောက်ဖို့ကောင်းတယ်လဲဆိုတာကိုနားလည်ပုံမပေါ်ဘူးလို့ပြည်ထောင်နိုင်ငံသားရေးဝန်ကြီးကပြောလိုက်ပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းကမီးလောင်ကျွမ်းသားတဲ့ကြေးရွာတွေကိုတွားရောက်ကြည့်ရှုပြီးနောက်ဗော်ရစ်ဂျွန်ဆင်ကပြီးခဲ့တဲ့တနင်္ဂနွေနေ့သတင်းစာရှင်းလင်းပွဲမှာဒေါ်အောင်ဆန်းစ
talking to politicians in Naypyidaw. နေပြည်တော်ကနိုင်ငံရေးသမားတွေနဲ့စကားပြောပြီးတော်စုရဲ့စကားကိုနားထောင်လိုက်တဲ့နောက်မှာသူမကဒီအကြောင်းအရာတစ်ရက်လုံးရယ်ဘယ်လောက်ထိကြောက်ဖို့ကောင်းသလဲဆိုတာရယ်တမင်ဖြည့်ဆည်းမှုတွေလုပ်ခဲ့တယ်ဆိုတာရယ်ကိုနားလည်ထားဖို့မပေါ်ပါဘူးလူတွေကပဲလှုပ်ထွက်လာတဲ့ဒီလိုလူမဆန်တဲ့ဖြစ်ရပ်တွေကိုခင်ဗျားတို့မြင်ဘူးလားတော့မသိဘူးကျွန်တော်ဘွားမှာတော့ဒီတစ်ခါပဲစမြင်မှုတာပါ။ရာနဲ့ချီတဲ့ရွာတွေမိရှုခံခဲ့ရတယ်။ဒါဖြက်စီးမှုဆိုတာသိတာတယ်။ကျွန်တော်ထင်တာကတော့အခုလိုအပ်နေတာကအခြေအနေတွေကိုငြိမ်အောင်လုပ်ဖို့ဥဆောင်မှုတစ်ခုပါပဲ။ကုလသမဂ္ဂအဖွဲ့တွေနဲ့ပူးပေါင်းပြီးဒီလူတွေကိုအိမ်ပြန်ပို့ဖို့ဥဆောင်မှုလိုအပ်ပါတယ်။ဂျွန်ဆင်ကသူတွေ့ခဲ့တာတွေဟာတမင်ဖြက်စီးမှုတွေသာဖြစ်တယ်လို့တရုတ်ဖော်ပြောဆိုခဲ့တယ်လို့ဒေသခံရွာသားတွေဟာအကြောက်လွန်ပြီးစကားပြောမထွက်သူတွေရှိတယ်လို့ပြောပါတယ်။ Yes.The difficulty is ဟုတ်ပါတယ်အမှန်တိုင်းပြောရရင်သူမကအဲ့ဒီမှာဖြစ်ပွားနေတာတွေကဘယ်လောက်ထိကြောက်ဖို့ကောင်းနေတယ်လဲဆိုတာကိုတကယ်နားလည်လားမလည်လားဆိုတာမသိနိုင်တာခက်တာပဲသူမရဟယင်ဘော်ကနေကျွန်တော်တို့ဒီနေ့တွေ့ခဲ့တဲ့အတိုင်းတွေ့ခဲ့မယ်လို့မထင်ဘူးပြီးတော့သူမရဲ့ဥဆောင်ဆွမ်းရည်ကကျွန်တော်ယုံကြည်ထားသလိုအရေးပါတယ်ဆိုတာကိုသူမကိုသိစေချင်ပါတယ်သူမဘဝမှာထူးချွန်ပြောင်မြောက်တဲ့အရာတွေအများကြီးလုပ်ခဲ့ပူးတာမှန်ပါတယ်မြန်မာနိုင်ငံမှာအခုဖြစ်ပျက်နေတဲ့ကိစ္စတွေရဲ့ရှေ့ဆက်ဖြစ်လာနိုင်တာတွေကိုမြင်လိုက်ရလို့ကျွန်တော်အယံဝမ်းနည်းမိပါတယ်။သူမကပြောင်းလဲမှုနဲ့ထူးခြားမှုကိုလှုံ့ဆော်နိုင်သေးတယ်လို့ကျွန်တော်ယုံကြည်ပါတယ်။ဒါပေမဲ့ဒါတွေကိုလှုပ်ဖို့အတွက်သူမကနိုင်ငံတကာအဖွဲ့တွေကိုဝင်လာခွင့်ပေးပြီးဒုက္ခသည်တွေကိုသိခါရှိရှိလုံလုံခြုံခြုံနဲ့ပြန်ပို့နိုင်ဖို့ကိုလုပ်သင့်တယ်လို့ထင်ပါတယ်။ဗြိတိန်နိုင်ငံသားရေးဝန်ကြီးဘော်ရစ်ဂျွန်ဆင်က9သိန်းနီးပါးရှိတဲ့ဒုက္ခသည်တွေကိုလူမျိုးရေးအကြမ်းဖက်မှုကင်းလွတ်အောင်ကုလသမဂ္ဂအဖွဲ့လက်အောက်ကအဖွဲ့စည်းတွေကိုပါဝင်ခွင့်ပေးဖို့တောင်းဆိုခဲ့ပါတယ်။